အလုံးမင်းမင်္ဂလာပါရှင်ဒီနေ့ကတော့မန္တလေးမှာနေကြတဲ့ကအမေအပိလာရဲ့အမေကြီးရဟင်းသီးတွေကိုအကြောင်းထည့်သွားပါမယ်ရှင်ပြီးတော့အကြောင်းမှာထမင်းစားပါမယ်ရှင်ဒါကတော့အမေကြီးမှာအကျိုက်ဆုံးဖြစ်တဲ့ပဇွန်ငပိအချိုလေးပါရှင်ဒီငပိအချိုရဲ့အနံ့ကိုအရင်ကြိုက်တယ်ရှင်အကြောင်းထည့်သွားမှာဆိုတော့ငပိအချိုလေးကိုဘူးလေးနဲ့ပြောင်းပြီးတော့ထည့်သွားပါတယ်ရှင်အမေကြီးမှာနောက်တစ်မျိုးအရင်ကြိုက်တာလေးကတော့ချင်းမောင်ကျော်လေးပါရှင်ဒီဘူးလေးရဲ့မာရီကိုချင်းမောင်ကျော်ကအများကြီးပါပါတယ်ရှင်I added even more than usual so I could share this with my friends. Now some dish လေးကတော့အမေကြီးအမဲကျော်လေးပါရှင်။ဒီအမဲကျော်လေးကိုမန်းလေးမှာနေကလေးကအမင်းမှာစားပြစ်တယ်ရှင်။အမဲကျော်ကအရင်စားလို့ကောင်းလို့အရင်ကြိုက်ပါတယ်ရှင်။ဒါလေးတွေကတော့ဒီနေ့ကျောင်းကိုထည့်သွားပြခဲ့တဲ့ lunch လေးပါရှင်။ပြီးရင်အဖုံးလေးပိတ်တယ်ရှင်။ကျောင်းမှာ lunch time ရောက်ပြီဆိုတော့ဒီနေ့ထည့်ခဲ့တာလေးတွေစားပါတော့မယ်ရှင်။ဒါကတော့ favorite ဖြစ်တဲ့ငပိရေချိုပါရှင်။ထမင်းပေါ်ငပိရေချိုလေးအရင်စမ်းလိုက်တယ်ရှင်။ထမင်းနဲ့ငပိရေချိုလေးကိုနေလိုက်ပြီးဘေးမှာအမေကြီးအမဲကျော်လေးပုံလိုက်ပါတယ်ရှင်။မှုမှုဆက်ဆက်လေးနဲ့အရသာအရင်စားလို့ကောင်းပါတယ်ရှင်။အမေကြီးငပိရေချိုကိုအကြိုက်ဆုံးအချက်ကဘလောက်ဆာဆာလုံးဝပိုင်မနာဘူးရှင်။အမှစားနေရင်တငယ်ချင်းကအနဲ့အရင်မှုလို့စားချင်လာပြီဆိုတော့ထမင်းနဲ့ကျွေးလိုက်တယ်ရှင်။ It tastes fairly awesome so I recommend you to try this. ခဏနေရောစားနေရင်ဆက်လို့ဆိုပြီးတော့ရေတောက်ပါတယ်ရှင်။ပြီးတော့ချင်မောင်ကျော်လေးထည့်စားပါရယ်ရှင်။အမေကြီးငပိရေချိုကိုတငယ်ချင်းတွေကိုကြွေးကြည့်လိုက်တာသူတို့ကလည်းအရင်ကြိုက်ပါရယ်ရှင်။ထမင်းဆိုင်ဆိုင်နဲ့ထမင်းရောဟင်းရောအကုန်ကုန်သွားခဲ့ပါရယ်ရှင်။အားလုံးပဲကြည့်ပေးကြတဲ့ကျေးဇူးအများကြီးတင်ပါရယ်ရှင်။ Thank you all for watching and I hope you all enjoy.